ပြည်တန်ခြေစွမ်းတဲ့အီရန်ကိုဂိုးပြတ်သွင်းပြီးကာတာမှာတာယာနေတဲ့အင်္ဂလန်ဘောလုံးဘိုးအကြီးအင်္ဂလန်ကတော့ကာတာကမ္ဘာဖလားမှာပြည်တန်ခြေစွမ်းတွေကိုပြသနေပြီပဲဖြစ်ပါတယ်ဘလောက်ပဲခြေစွမ်းဆုပ်ပြတ်တက်နေပါစေအဓိကပြိုင်ပွဲတွေနီးလာရင်ချန်ပီယံလောင်းစင်းထဲမှာထည့်ထားရတဲ့အင်္ဂလန်ကတော့2020ကမ္ဘာဖလားအဖွင့်ပွဲမှာလည်းချန်ပီယံခြေစွမ်းမျိုးပြသထားပါတယ်2018ကမ္ဘာဖလားမှာစီမီ2020ယူရိုမှာ finalist တက်ရောက်နိုင်ခဲ့တာကြောင့်ကလင်နာကြာရဒီနေ့ကမ္ဘာဖလားကတော့အင်္ဂလန်အတွက်ပဲကွာလို့ဆိုပြီးကြုံးဝါနေတဲ့သူတွေကလည်းဒုနဲ့ဒီပါပဲအုပ်စုတွင်ပြိုင်ပွဲတွေကိုကြည့်လိုက်တော့လေအင်္ဂလန်နဲ့ခြေတူရှင်ကန်နိုင်တဲ့အသင်းဆိုလို့တသင်းတောင်ရှိမနေခဲ့ပါဘူးဒီလိုနဲ့အုပ်စုအဖွင့်ပွဲစဉ်လည်းဆရောအာရှမှာခြေစွာနေတဲ့အီရန်နဲ့ကစားရတာပေါ့လူစင်းကိုကြည့်လိုက်တော့တိုက်စစ်မှာ Harry Kane ကိုထောင်ထားပြီးစင်မြန်လေးစာကချဲစီကမောင်းနဲ့ပင်ကော့ Starling တို့ကိုတွဲပြီးထားပါတယ်ကွန်လမှာတော့ပေါင်တန်း150နဲ့ဘယ်လင်ကန်နဲ့ပေါင်တန်း120လောက်ဈေးခေါ်နေတဲ့ဒီကလန်ရိုက်တို့ပွဲထွက်လာခဲ့ပါတယ်။နောက်တစ်ပတ်တော့ Trippier, Johnstone, Maguire နဲ့ Luke Shaw တို့ကိုခင်းကျင်းသွားခဲ့ပါတယ်။ပွဲစတယ်ဆိုတာနဲ့အီရန်ကသွေးထိုးစမ်းဖို့ကြိုးစားခဲ့ပေမဲ့သူတို့ရင်ဆိုင်နေရတာကအာရှတိုက်ကအတင်းနေမဟုတ်ပဲချန်ပီယံလောင်းအင်္ဂလန်ဖြစ်နေတာကြောင့်ထင်သလောက်မလွယ်ကူခဲ့ပါဘူး။ဘောလုံးစင်တန်းချင်းမိုးနဲ့မြေလိုကွာခြားတဲ့အတင်းနှစ်တင်းဖြစ်တာနဲ့အညီဒီနေ့ပွဲမှာတော့အင်္ဂလန်ကအီရန်ကိုစိတ်ကြိုက်ကြိုးကင်ကစားနိုင်ခဲ့ပြီးကောင်းကြည့်လို့ကစားသမားကတော့ဂိုးဖန်တီးနိုင်နေဆိုရင်ဘလောက်ထိခြေကွာနေလဲဆိုတာပြေးကြည့်စရာတော့လိုမယ်မထင်ပါဘူးပွဲကလည်းတစ်ဖက်သက်ဆန်နေခဲ့သလိုကွင်းကလည်းတချမ်းဆောင်နေခဲ့ပေမဲ့တိုက်စစ်မှာတွဲပေးထားတာကပရီးမီယာလိဂ်ကပြိုင်ပွဲကစားသမားတွေဖြစ်နေတာကြောင့်နားလည်မှုတွေလွဲနေခဲ့ရပါတယ်ပွဲချိန်35မိနစ်မှာတော့အင်္ဂလန်ဘက်ကဥဆောင်ကိုစတင်ရရှိသွားခဲ့ပြီးလှုပ်ရှော်ရဲ့ဖြတ်တင်ပေးပို့မှုကိုဘယ်လင်ဂန်ကခေါင်းတိုက်သွင်းယူပေးခဲ့တာဖြစ်ပါတယ်ထိကြပါတယ်ဒီကိုကြောင့်နောက်ရသည်မှာဘယ်လင်ဂန်ရဲ့တန်ကြီးကပေါင်တန်း200လောက်ရှိသွားနိုင်ပါတယ်အဲ့တော့အင်္ဂလန်ကပဲပွဲကိုစိုးမိုးထားပြီးပွဲချိန်43မိနစ်မှာမဂွဲရကောင်းတိုက်ချပေးလိုက်တဲ့ဘောလုံးကိုဆာကာကဘောလီကန်ချက်ဖြင့်သွင်းယူပေးခဲ့တာဖြစ်ပါတယ်။နှစ်ဂိုးပေးလိုက်ရပြီးတော့အီယန်နောက်တန်းကကစားပုံပြတ်ထွက်သွားခဲ့ပြီးအင်္ဂလန်ရဲ့အချိန်ချင်းထိုးစစ်ဆင်မှုကိုခံခဲ့ရပါတယ်။တမန်ပွဲကစားချိန်ပြီးဆုံးလို့နာကျင်ချိန်မှ10မိနစ်မှာတော့ဟယ်ရီကိန်းဖြတ်တင်ပေးလိုက်တဲ့ဘောလုံးကိုစတာလင်ကပြေးဝင်ပိတ်သွင်းပြီးတတိယမြောက်ဦးဆောင်ကိုသွင်းယူပေးနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့အီယန်ဘက်ကခက်မှန်မှာတုတ်ပြန်မှုတွေကြောင့်အင်္ဂလန်ကစားသမားတွေတတိထားကစားနေခဲ့ရပါတယ်။ဒါပေမဲ့ဘောလုံးဘိုးကြီးအင်္ဂလန်ကပဲဝါရီတဘာရီနဲ့ပွဲကိုဆက်ထိန်းထားနိုင်ခဲ့ပါတယ်။ပွဲချိန်62မိနစ်ရောက်မှာတော့အင်္ဂလန်ဘက်ကနောက်ထပ်ဦးဆောင်ကိုထပ်မံရရှိသွားပြီးစတာလင်ရဲ့ပြေပို့မှုကိုဆာကာကလူပေးမလို့လုပ်ပြီးတခါလေးကန့်သွင်းသွားခဲ့တာပါ။အဲဒီနောက်ခေါင်းကြီးဒန်ယာရရှိသွားတာကြောင့်အရစ်ဒန်ယာနဲ့လူစားလဲခဲ့ရတယ်လို့ဆာကာ၊မောက်စတာလင်တို့သုံးဦးစလုံးကိုလည်းရက်ဖို့၊ဖိုဒန်၊ဂျက်ဂရီလိုနဲ့လူစားလဲခဲ့ပါတယ်။ပြီးခဲ့တဲ့ Euro 2020 Final တုန်းကပယ်နတီလွဲခဲ့တဲ့ Pride မင်းသားလေးရက်ဖို့ကတော့လူစားဝင်ရောက်ပြီး10မိနစ်ကြာမှာပဲကင်းရဲ့ဖန်တီးပေးမှုပါနေအင်္ဂလန်အတွက်ပစ္စမမြောက်နိုင်ကိုသွင်းယူပေးခဲ့ပါတယ်။ပွဲချိန်နောက်ဆုံးမိနစ်မှာတော့ဝယ်ဆင်ရဲ့ဖန်တီးပေးမှုမှလူစားဝင်ကစားသမားဂျက်ဂရီလစ်ကအသင်းအတွက်6ဂိုးမြောက်နိုင်ကိုသွင်းယူပေးနိုင်ခဲ့ပါတယ်။အီရန်အတွက်နှစ်သိမ့်ချေပွားဂိုးတွေကိုတော့ပွဲချိန်65မိနစ်နဲ့103မိနစ်တွေမှာမယ်ရီတယ်ရီမီကသွင်းယူပေးခဲ့တာဖြစ်ပါတယ်။အီရန်အနေနဲ့2ဂိုးပဲသွင်းခဲ့တာကြောင့်တတ်တာရရခဲ့တာဖြစ်ပြီး3ဂိုးသာသွင်းခဲ့ရင်တော့ United Fan တွေဒေါသကြောင့်ခြောက်ခြားစရာတွေဖြစ်လာနိုင်ပါတယ်။